Hello အလုံးလုံးနေနဲ့ပြင်းလို့ဒီဗီဒီယိုလေးကလှုပ်ဖြစ်သွားတာအဲ့တော့ဒီနေ့ဘာအကြောင်းပြောမလဲဆိုတော့ English စကားပြောတဲ့သူတွေကိုကိုယ်ဘယ်လိုမျိုးပတ်ဝန်းကျင်ကသတ်မှတ်လဲဆိုတာနဲ့ပတ်သက်တဲ့ topic လေးလူတွေရဲ့ mindset အကြောင်းကိုစုကပြောမှာဖြစ်တယ် so တချို့သူတွေက English လို့စကားပြောတတ်တဲ့သူတွေကိုအထင်ကြီးတယ်တချို့သူတွေက English လို့စကားပြောတတ်တဲ့သူတွေကိုတတ်ကိုနှိမ်တယ်ဥပမာဘလို့တလွဲ accent နဲ့ပြောနေရတယ်ဘလို့တလွဲ pronunciation နဲ့ပြောရလဲ intonation မှားနေတယ်စသည်ဖြင့် judge လုပ်ပြီးတော့နှိမ်တဲ့သူရှိတယ်နင်အတင်းလူရောင်ဝင်အောင်လာပြောနေရဆိုပြီးတော့ blind ဒီကိုနှိမ်တဲ့သူလည်းရှိတယ်တချို့ကြတော့အထင်စွတ်ကြီးနေရလဲရှိတယ်အဲ့တော့စုကဘာပြောချင်လဲဆိုတော့ English စကားပြောတတ်တယ်ဆိုတာလူအထင်ကြီးလောက်တဲ့ skills တခုတက်နေတာလုံးဝမဟုတ်ဘူးဒါပေမဲ့မြန်မာနိုင်ငံမှာတော်တော်များများကြတော့ဖြစ်လဲဆိုတော့ English လို့ကလူနည်းစုပဲတက်ခဲ့တဲ့ဘာသာစကားဖြစ်ခဲ့တဲ့အခါမှာ English စကားပြောတတ်တယ်ဆိုလို့ရှင်လူတွေကဘာလဲဆိုတော့ဒီလူကပတ်စံရှိတဲ့ elite အတိုင်းဝိုင်းနေရလို့ထင်ကြတာတော့၎င်းသို့မဟုတ်ဟိုပေါ့နော်ဒီလူကငါတို့မတက်တဲ့ skills ကိုတက်ပါလားဆိုပြီးတော့အထင်ကြီးတာတော့၎င်းအဲ့လိုကြောင့်လူတွေကအထင်ကြီးခဲ့တယ်လို့စုထင်တယ်တကယ်တော့ပေါ့နော်ဆိုလို့ဆိုလဲ international school ကထွက်ခဲ့တာမဟုတ်ဘူးအခုထိလဲ perfect English လုံးဝရသေးတာမဟုတ်ဘူးပြီးတော့ accent ကလည်းတလွယ်ပဲဒါပေမဲ့ကိစ္စလည်းမရှိဘူးအဲ့တော့ထားပါတော့ပေါ့နော်အရင်တုန်းကလို့ English စကားပြောချင်တယ်ဆိုရင်ပတ်စံရှိစရာမလိုတော့ဆိုတော့မှာ free class တွေအများကြီးရှိတယ်ဆိုတော့တကယ်လေ့လာခြင်းလဲဆိုရင်ကို့မှာလေ့လာစရာအများကြီးရှိတဲ့အတွက်စုကဒီလို English စကားပြောတတ်တယ်ဆိုတာစုထင်တယ်နောက်4-5 နှစ်နေလို့ရှင်ဒါ normalize လုံးဝလူတွေအကုန်လုံးက normal ဖြစ်သွားမယ့်အရာလို့ထင်တယ်ဒါပေမဲ့မြန်မာပြည်မှာအကုန်လုံးပြောတတ်ချင်မှာပြောတတ်မှာပေါ့နော်စုက normal လည်းဖြစ်စေချင်တယ် so ခုနကပြောနေနေပေါ့နော်အဲ့တော့တချို့ကြတော့အဲ့မှာအထင်ကြီးတယ်တချို့ကြအဲ့အထင်ကြီးမှုကိုလူတွေစီးကခံရတဲ့အခါမှာဘာဖြစ်လဲဆိုတော့ကိုက international school ကထွက်လာရင်သို့မဟုတ် English စကားကိုတော်တော်ပြောတတ်ရင်ကြာဘာဖြစ်လဲဆိုတော့ဒါကို socialize လုပ်တဲ့အခါမှာဆိုရင်လူတွေကိုဒါငါရဲ့အတက်ပါဆိုပြီးတော့အတင်း confident ကိုမြင့်အောင်ဆိုပြီးတော့ for show ထုတ်ပြတဲ့အရာတစ်ခုလိုလည်းမြန်မာနိုင်ငံကဖြစ်လာအဲ့တော့mindset တွေကဖြစ်တယ်ဆိုတာ vice versa ပေါ့နော်အပြန်အလှန်သွားတဲ့ဟာရှိလို့ပေါ့တချို့ကြတော့လေဒီအထင်ကြီးစရာမဟုတ်ဘူးအထင်လဲသေးစရာမဟုတ်တဲ့အရာကိုအထင်ပိုကြီးမိတာရှိတယ်လို့အထင်ပိုသေးမိတာဖြစ်တယ်ဆိုတော့ mindset ဖြစ်လာတဲ့အခါမှာဒီဘက်ကသူကလည်းဒါကိုသုံးရင်ငါ့ကိုလူတွေကပိုအထင်ကြီးပါလားဆိုပြီးတော့သုံးမိတဲ့အခောက်ရှိတယ်လို့တချို့ပေါ့နော်ဥမာစုဖြစ်ခဲ့တယ်ဒါကတော့စုရဲ့ mindset ပေါ့ဖြစ်ခဲ့တယ်လို့ပေါ့so international school ကထွက်တဲ့မြန်မာနေဆို English စကားမပြောရဘူးဘာလို့လဲဆိုတော့ကိုယ့်ရဲ့ accent ကိုလှောင်လို့လိုမျိုးအပြောခံရတဲ့အခါမှာစုကဘာဖြစ်လဲဆိုတော့လေစုပေါ့နော်ငငယ်ကတော့မသိဘူးပေါ့နော်လူတွေရောက်မှာပေါ့နော်တချို့ဆိုအင်္ဂလိပ်စကားပြောလို့ရှိရင်comment မှာအရန်ဘိုးဆန်ခြင်းနေရလားဘာညာဆိုပြီးလာပြောတဲ့ဥစ္စာကိုစစ်စင်းလာတယ်ဒါကသူတို့မပြောတတ်တာကို insecure ဖြစ်တာလားဒါမှမဟုတ်ရင်ဒီ English လို့ပြောရဲဆိုတာကြီးကအရန်ထူးဆန်းပြီးတော့လူတွေမတက်လောက်တဲ့ဘာသာလို့ထင်ပြီးတော့ဒါရဲ့ for show ပြစရာကြီးလူတွေအထင်ကြီးလောက်အောင်ဇွတ်လုတ်ပြနေတယ်ဆိုရဲ mindset နဲ့မလို့ဒီလိုမျိုးပြောတာသိကြတယ်ဘာလို့လဲဆိုတော့ဆွပြပြမယ်လူတယောက်ကိုအတန်ထွက်မှားလို့ဖြစ်ပါစေမှန်လို့ဖြစ်ပါစေဇွတ်နှိမ်နေရဆိုတာသူတို့ကဒီအရာကနှိမ်စရာလို့ထင်လို့ပေါ့နော်အဲ့တော့တကယ်တော့နှိမ်စရာမဟုတ်နေဘူးဘာလို့လဲဆိုတော့ကွာဆွပြပြမယ်ဆိုတော့စဉ်းစားကြည့်ပေါ့နော်ဆိုတော့မြန်မာနိုင်ငံမှာ foreigner တယောက်လာတယ်သူတို့မြန်မာနိုင်ငံမှာနေတဲ့ immigrant တယောက်ပေါ့နော်သူကမြန်မာစကားကိုစူးစမ်းတင်တဲ့အခါမှာသူ့ရဲ့မြန်မာစကားပြောတဲ့ဥစ္စာနည်းနည်းစကားပြောတဲ့ဥစ္စာမြန်မာ native တွေလို့မဖြစ်နေဘူးအဲ့ဒါကိုဆိုသူတို့ဘယ်လိုမြင်လဲit's cute don't you think that right အတန်လေးဖြစ်နေပါလားအဲ့လိုထင်မလားအဲ့လိုပဲမြန်မာတွေကမြန်မာ accent နဲ့ပဲပြော Thai accent နဲ့ပဲပြောချင်တာကြိုက်တဲ့ accent နဲ့ပြော cute လို့မထင်တော့မှသူတို့ကကိုယ့်ကိုလက်ခံပေးတယ်တကယ်ကို English ရဲ့English စာစကားပြောလို့ရှိရင် pronunciation အမှန် grammar အမှန်ဒီစသည်ဖြစ်ပေါ့နော်ဒီຢာတွေကိုဂရုစိုက်တာဘယ်သူတွေပဲလဲဆိုတော့မြန်မာချင်းကပဲဂရုစိုက်တာ
ဘယ်နိုင်ငံကိုတော့ဘယ်သူမှကြည့်မဆိုင်ဘူးဘာလို့လဲဆိုတော့တကဘာလုံးမှာ English ကလူတိုင်းပြောတဲ့ဘာသာစကားအလွယ်ဆုံးဘာသာစကားတကယ်တော့မြန်မာတွေကလည်း10နှစ်လောက်သင်ခဲ့တဲ့အရာဖြစ်တယ်တကယ်တမ်းသိချာနီးစနစ်မှန်မှန်နဲ့တစ်နှစ်လောက်ပြန်ကျင့်လို့ရှိရင်ကောင်း communication skills လောက်ကကောင်းရတယ်အဲ့အတွက်ဒါကအရင်ခက်နေတဲ့ဘာသာစကားမဟုတ်နေဘူးအဲ့အတွက်မှားတယ်ဆိုရင်တော့မှနင်ဘယ်လိုမျိုးဆိုပြီးတော့shaming လုပ်ရမယ့်အရာမဟုတ်ဘူးအဲ့တော့ကိုက influencer ဆိုလို့ရှိရင်လေ English လို့စာတန်းထိုးပါ English လို့စကားပြောကြည့်ပါbenefits တွေကလုံးဝမတူဘူးအဲ့တော့ benefits ကိုအရှင်းဆုံးပြောရမယ်ဆိုရင်လေအခုမဆုတို့ Facebook မှာရတဲ့ monetization မှာမြန်မာစကားပြောလို့ရှိရင်ပတ်စံ half ရောတယ်သိလားအဲ့ဒါဟိုနေရာမှာ TBH Labs ကပြောထားတဲ့ဗီဒီယိုလေးကြည့်တာပေးတဲ့ page တောင်မှ short လိုက်တယ်အဲ့တော့ဒါကတော့မြန်မာပြည်မှာလူဖြစ်တိတ်ကန်ဆိုးတာပဲဆိုပြီးသူပြောထားတာထားပါတော့လေဒီ monetization ဆိုတာအသေးဆုံးဥပမာကိုပြောတာ English လို့စကောင်းလို့ရှိရင်ဘာတွေပိုကောင်းလဲဆိုအလုပ်ခိုင်ကိုရင်အများကြီးပိုပြီးအဆင်ပြေတယ်နောက်တစ်ခုကအခုဆိုလို့ရှိရင်ရန်ကုန်မှာပဲနေပြီးတော့ဒီ international ဒီပေါ့နော် website တွေရှိတယ်အဲ့ဒီမှာဥပမာကိုယ့်ရဲ့ graphic ပညာတို့ဒါမှမဟုတ် coding ပညာတို့ဒါတွေအကုန်လုံးကိုကိုယ့်အကို portfolio လေးတင်ထားရုံနဲ့အိမ်ကနေပြီးတော့အလုပ်လုပ်ပြီးတော့ပတ်စံရနေတဲ့ freelancer တွေအများကြီးရှိတယ် so အဲ့ဒါအကောင်က English ကို communicate လုပ်ရဖြစ်တဲ့အတွက်ဒီလိုမျိုးတွေလုပ်နိုင်တယ်ဆိုလို့ရှိရင်ဒါအများကြီးခွင့်ရရတယ်ပြီးတော့မှပတ်စံကိုပြန်ယူတာတော့ဒီလိုမျိုးဂျားရနေပြီးတော့ broker လိုမျိုးလုပ်ပြီးတဲ့ company ရှိတယ်အဲ့လိုဥစ္စာတွေစုံစမ်းပြီးလုပ်ရမယ်မဆုသေးချာမသိရအတွက်မဆုမပြောတော့ဘူးဒါပေမဲ့တချို့မြန်မာတွေလုပ်နေတဲ့သူတွေအများကြီးပဲ vlog လေးတောင်တင်ထားတယ်တင်တယ်အဲ့လိုလေးကလုံးဝဝေးမရှိတာမဟုတ်ဘူးနောက်တစ်ခုကကြာတာပါလဲဆိုတော့နောက်3-4နှစ်မှာ English လို့ပြောတတ်တယ်ဆိုတဲ့အရာကလုံးဝလေ normal ဖြစ်သွားနိုင်မယ်အထူးသဖြင့်ဒီနောက်ပိုင်းကလေးတွေက international school တော့မတက်ဖ ೇನೆ international school ကတက်တဲ့ဟိုလိုမျိုးပုံမှန်ပြောနေတဲ့ကလေးတွေချက်ပို့ပြီးတော့သူတို့ကျတော့တေးချာကိုယ့်ရဲ့တက်ချင်တမြောက်ချင်တဲ့စိတ်နဲ့တေးချာလေ့လာတဲ့အခါမှာသူတို့ရဲ့ English ကကျတော့ knowledge ရှိပြီးတော့ပြောတဲ့ English ဖြစ်တဲ့အတွက်ပို့ပြီးတော့sentence structure တွေတိစောက်တာတွေဒါမှမဟုတ်သူတို့ပြောချင်တဲ့စကားလုံးဝေါ်ဟာတာကြွယ်ဝမှုတွေပို့ပြီးများလာတာတွေ့ရတယ်။ so ပြောချင်တာပတ်စံရှိပြီးတော့ international school တက်မှအင်္ဂလိပ်လိုတော်တယ်အင်္ဂလိပ်လိုအဆင်ပြေတယ်ဆိုတဲ့ဥစ္စာမဟုတ်တဲ့အတွက်မဆုကလူတိုင်းကိုစပြီးတော့ pronunciation မှားတာဖြစ်စေ grammar မှားတာဖြစ်စေတခုခုဆိုရင်အပြုသဘောလေးနဲ့စောင့်ပြီးတော့အချင်းချင်းဖေးမှာပြီးတော့ normalize လုပ်ကြအောင်နောက်ဆုံးပေါ့နော်ဆုပြောတာပေါ့ဒီ English လိုပြောရဲဆိုတဲ့အရာကအချင်းချင်းမှာနားလည်ပြီးတော့အချင်းချင်းကဖေးမနင်မို့တယောက်ကလက်ညှိုးထိုးလိုက်အဲ့တယောက်ကဥမာဖြန့်ဝေတဲ့သူတယောက်ကိုလက်ညှိုးထိုးလိုက်တယ်ပေါ့အဲ့လိုက hesitation ဖြစ်ပြီးတော့ရှက်ပြီးတော့မလုပ်တော့ရင်ဘာဖြစ်လဲဆိုတော့သူ့ရဲ့ contact ကိုကြည့်တာကအယောက်တရာကြည့်ရဆိုသူကတယောက်ဆို69ယောက်က learn မဖြစ်တော့ဘူးအဲ့အခါမှာ communication ကတဖြည်းဖြည်းနဲ့ဒီမြန်မာစကားပဲပြောဆိုတဲ့ကိစ္စတွေဖြစ်လာ so ပြောချင်တာမြန်မာမှာနေပြီးဇွတ်ဘူဆန်ခိုင်းတာမဟုတ်ဘူးသူပြောတာ English လို့ပြောတတ်အောင်သူကလုပ်စေချင်တာဘိုးကျော်အောင်ဆန်းတောင်မှဂျပန်နေဒေါ်လာနေရဲ့အချိန်မှာဂျပန်စကားရအောင်တက်တယ် English လို့ကောင်းကောင်းပြောတတ်တယ်ဘာလို့လဲဆိုတော့သူတို့တော်လန်နေတဲ့ဒီလူတွေရဲ့ဘာသာစကားကိုတက်မှသူတို့ထက်ခေါင်းတစ်လုံးကြောအောင်လုပ်နိုင်တာအဲ့တော့သူပြောချင်တာကိုကပေါ့နော်ဇွတ်ကြီးတချို့အရာတွေကခေါင်းမမာတဲ့မဲနဲ့အတင်းကွာကိုဇွတ်အစွဲမထားတဲ့အရာတွေကချခဲ့တဲ့ဥစ္စာတွေကဒီ culture မှာ culture ကြောင့်မှပေါ့နော်သူများပတ်ဝန်းကျင်ပြောတဲ့စကားကြောင့်မှဆိုရင်မစွဲထားတဲ့အရာတွေကထားခဲ့တဲ့ပြီဆိုတော့ပြောချင်တာအခုမှစတင်နေတဲ့သူတွေဆိုလို့ရှိရင်လုံးဝဘသူဘာပြောခီးမဆိုင်နဲ့ရအောင်သင်ပြီးတော့ကိုခုနပြောသလိုအလုပ်ခွင်မှာ English လို့ပို့ပြီးသုံးတတ်တဲ့သူက salary အများကြီးပိုကောင်းတယ်နှစ်ကအပြင်ကကြိုက်တဲ့နိုင်ငံနဲ့တကယ်တမ်း freelancer တွေလုပ်မယ်ဆိုလို့ရှိရင်အလုပ်ကိုင်ခွင့်ရအများကြီးရတယ်နံပါတ်3ကသိမကြခင်အကုန်လုံးနည်းနည်းကပြောတတ်လာတယ်ဆိုရင်ကိုမပြောတတ်လို့ရှိရင် disadvantages ဖြစ်လာမယ်အဲ့တော့ကိုကကြံခဲ့လိုက်မယ်နောက်ကောက်ကြံခဲ့လိုက်မယ်အဲ့တော့မှဇွတ်တင်နေဆိုရင်အသက်ကြီးမှစာပြန်တင်ရတာခက်တယ်စပြီးတော့လေးလာပါလို့ဆိုကပြောပြီးတော့ဒီဗီဒီယိုလေးကိုပိတ်လိုက်ပါတယ် bye bye